မကြီးဒေါ်ထိုင်ထိုင်မောင်ဝဲဒုနတ်ဂျမာတတ်တော်ရူဤစီတင်ချမ်းသာကိုရပါစေခြင်းအကျိုးမှာ၎င်းတွင်ကြံရကြပေါ်သောမိသားစုဆွေမျိုးတွေကတော်သူတော်ကောင်းတို့ဤကိုယ်တွင်ဥပပိန်တွင်ဤပဝိုင်းဝန်းဝိုင်းပနထာနာ၌အပြစ်ကတိပါကြောင့်ငြိမ်း၍အန္တရာယ်သောတရားမကြောက်ပါစေခြင်းအကျိုးမှာ၎င်းဘုရားဖျား